ကောကျွန်တော်ဒီနေ့ first impression လုပ်ပြီးသွားပါတော့ကောဗာလဲဆို Realme အနေပြီးတော့ထပ်မှန်ထုတ်လို့လိုက်တဲ့ C70 ပဲဖြစ်ပါတယ်ကိုထုတ်နိုင်ဘွယ် ਉਹ တော့ Realme ရေကြလာတာတော့သိကြပါဘာလို့လဲဆိုတော့အခါကြတော့ C12 နဲ့ C11 တို့ကထပ်ထွက်ထွက်လာတာမကြသေးဘူးဗျအဲ့ဒါမှထပ်ပြီးတော့အခု C70 ဆိုပြီးတော့ထပ်ဝင်လာပါတယ်ဒီကောင်အနေနဲ့ကဘယ်လိုဖြစ်သွားမလဲဆိုတော့ကျွန်တော်တို့က midrange level လည်းမရောက်ဘူး entry level လည်းမဟုတ်ဖ ೇನೆ ဈာထဲမှာကုလူကန်နဲ့ရှိတဲ့အနေထားမှာရှိတယ်။ဘာလို့လဲဆိုတော့သူ့ဘာတုံးထားတဲ့ expect တွေအများပါဒါမှလည်းဈေးနှုန်းနဲ့နှိုင်းထားတော့ဒီကောင်က millstone lever มาตบပြီးတော့ရောင်းနေပါတယ်စျေးနှုန်းက2399บาทတော်တော်လေးကိုစဉ်းစားခက်တဲ့စျေးနှုန်းနဲ့ထုတ်ထားတဲ့ဖုန်းလို့ပြောလို့ရပါတယ်โอเคအဲ့အခါကျတော့เบคควอลิตี้ကတော့ realme dia ထုံစံအတိုင်းပဲနောက်က plastic ရှင်းပါတော့ acdio တုံးထားပေတယ်သူ့ရဲ့ plastic ကသူ့ရဲ့ signature ဖြစ်တဲ့ကျွန်တော်တို့တခြားလေးတွေမပါတော့လုံ့ဝဘောเนาะဒီ glass glossy ပုံစံမျိုးလှုတ်ထားပေတယ်လက်ပွေအရတော့တည်သာလေးဒီမှာထင်းနေတယ်โอเค fingerprint ကတော့နောက်မှာ brain mount နဲ့လာပါတယ်။ကင်မရာကတော့ကွတ်ကင်မရာဆက်တဲ့ပါသူရဲ့ကင်မရာဆက်တက30 megapixel main camera ရဲ့8 megapixel ultra wide angle နောက်ထပ်2 megapixel နှလုံးရပါပါတယ်။ကျွန်တော်ဓာတ်ပုံနေဆင်းရတဲ့အနေထားမှာတော့လက်ရှိကတော့ဒါခဏတပြုဆင်းถ่ายဆိုတာမဆိုးဆိုတဲ့အထက်မှာပါတယ်သူ့ရဲ့ AI ကလည်းတော်တော်လေးကို upgrade ဖြစ်လာတယ်။ပုံလေးဓာတ်လည်းပုံထွက်လေးတွေလှပါတယ်။ဟိုကောင်းတယ်လို့ပဲねလှတယ်ထဲမှာပါနေပါတယ်။ဟိုနောက်တစ်ချက်ကတော့ selfie camera ကတော့8 megapixel ပါ။အဲ့တော့ဒီမှာတခုထပ်ပြောခြင်းတာပါလဲဆိုတော့ သူကကဒီ 720p display နဲ့ပါပဲ 720p+ လို့ပြောလိုက်ရတယ် HD+ display နဲ့အဲ့ဒါကို 90Hz ကိုထည့်ပေးထားပါတယ်အာနည်းနည်းလေးတော့ကျွန်တော आ, ်စဉ်းစားခတ်သွားတယ်ဟောလက်ရှိအနေထားမှာ market ထဲမှာထည့်ပေးထားတဲ့ 90Hz တွေကအခုလုံးဝ 4G+ မှာထည့်ပေးထားတယ်ဒီကောင်ကဘာလို့ 720p+ မှာ 90Hz ကိုထည့်ပေးထားတာလဲပေါ့နော်အဲ့ဒီချက်ကတော့ကျွန်တော်စဉ်းစားကြည့်လို့မရဘူးအဲ့တော့သူ့ရဲ့ရည်ရွယ်ချက်က daily usage သို့မဟုတ် daily driver အနေနဲ့သုံးမဲ့အချိန်မှာဖုန်းကို smooth ဖြစ်ဖြစ် ຕົງໃສ່ຈະນາບໍອັນເລົ່າຕະບວມນີ້ແທກໄວ້ຖ້າລາສໍເນາະມາປ່ຽນໄດ້ຢູ່ຫນ້າຕາແຊກກະວ່າເລີຍສໍຊິບເຊັດປາຊິບເຊັດກະດໍໂຕໂຕລີ້ກູກູລົກກັນໄດ້ຫນາຍນີ້ຊິບເຊັດລູປ່ຽນລູຍາໄດ້ວ່າຈັ່ງເລີຍສໍຖ້າມາຕົງຖ້າລະກະສະນໍດຣາກອນ460ໂອຕົງຖ້າໄປໄດ້ຈາວ່າໄປຢາໄດ້ຊີນ້ອງວ່າມິຣັນເລເວວໂຟນໂຕລົງໃນຊີນ້ອງປ່ຽນໄດ້ຊິບເຊັດຕົງຖ້າລະກະມິຣັນຊິບເຊັດກ ဒါနဲ့တော့စဉ်းစားကြရတော့ဖြစ်လာပါပြီဘလုတ်ဤဘလုတ်အကျဉ်းချုပ်လေးနေမြာဒီ chip set ကိုတုံးပေးလိုက်တာလဲဆိုတော့တော့ကျွန်တော်တော်တော်လေးကိုစဉ်းစားပါအောင်မယ်နောက်တစ်ချက်ကအိုက်ကောင်ရဲ့ performance ကဘလောက်ရှိတယ်လဲဆိုတာကိုအသေးစိတ်ဆန်းရပါမယ် PUBG ပြည့်လို့ကောင်းလား Mobile Legends ဆိုရင်ဘလုတ်နေမလဲဆိုတော့ multi tasking သုံးရင်ဘလုတ်နေမလဲအော် multi tasking vibe မှာတော့ဒီကောင်ကတော့ကျွန်တော်ထင်တယ်ပြသနာမရှိလောက်ဘာကြောင့်လဲဆိုတော့သူ့ရဲ့ storage နဲ့ ram ပမာဏကများလေလို့ပါ RAM ละ 6GB ပါတယ် storage က128ပါတယ်အဲ UFS 2.1လို့လဲတုံးမိထားတာခါကြတော့အဲ့ဒါလေးကတော့မဆိုးဘူးဗော။ကောင်းတဲ့ထင်ပါတော့ပါပါတယ်။ဘက်ထရီပိုင်းနေနေကဒီကောင်က 9000mAh ပါတယ်။ဖတ်ချာကြင်နေက out of the box မှာ 18W ဆိုတော့ခါကြတော့တွေ့ရတဲ့ဒီဒီတစ်ခေါက်တော့ဒီကောင်ကတော်တော်လေးကိုညာညာလေးထည့်ပြထိုင်လို့ပြောလို့ရပါတယ်။အဲ့ဒါကြောင့်လည်းဈေးအဲ့လောက်ကြီးသွားပြီလို့လည်းကျွန်တော်ထင်ပါတယ်။အသေးစိတ်ဒီလိုတော့ကျွန်တော်ဆန်းကြည့်ရအောင်အခုပေးရတဲ့ဈေးနှုန်းအနေနဲ့ဆိုရင်ကျွန်တော်နေကဒီကောင်ကဘာတွေများတလူလုပ်ထားလို့ကျွန်တော်တို့အိုက်စင်းနှုန်းပေးရတာလေပေါ့။ performance တွေသူတုံးတဲ့ chipset ကအဲ့လောက်ကောင်းလာလို့လားဒါမှမဟုတ်ဆိုရင်သူ့ရဲ့ battery တွေ power consumption တွေ camera vibe တွေကဘယ်လောက်ထိများကောင်းလာလို့ကျွန်တော်တို့ကဒီလောက်ထိကိုပြရ आले လဲဆိုတော့တော့ကျွန်တော်တစ်ချက်တော့စမ်းကြည့်ရပါအောင်ပဲဆိုတော့ကျွန်တော်ရဲ့ juar တွေနည်းနည်းရအောင်ဒီကောင်းတော့ဘလိုမြင်လဲဆိုတော့အောက်က comment မှာဝင်ရောက်ဆွေးနွေးတော့ကြပါအောင်ဗျအားလုံးကျေးဇူးတင်ပါတယ်ဗျ